ကိုယ်ဝိုင်းစီလိုက်တာအဲ့ဆိုနောက်နေ့ကျမှသူ့ဆွဲခွာပြီးသူ drag queen နေတဲ့ကာလာတွေပြန်တင်ပေးပါမယ်ကိုတောင်လည်းကဲတာမို့သူလည်းကဲပါတယ်လို့တဲ့ရလေတဲ့ကိုကိုလိုက်ပါမယ်နော်ဆိုပြီးတော့ခွင့်ရှိချက်တောင်းပြီးတော့မှာပဲလို့မျိုးအဲအပျော်လေးရလေသူကစိတ်ထဲမှာတော့ဘာမှမရှိဘူးဆိုအကောင်လာခင်ပြီးမောင်းတော့မရလို့ပဲဆိုတော့လေအကောင်လာလည်းခင်ပြီးအကောင်လာလည်းပြည်ပြည်ရှင်မဲ့တယ်သူလည်းသူတို့တဲလက်နေတယ်သူတို့ဆိုတော့ကျွန်တော်ကအငယ် supporting ပေးဖို့ပဲဥစ္စာပြီးတော့ဆိုင်ုံလည်း supporting ပေးရကိုကိုလုံးမယ်ဆိုပွဲတွေပါပေးပြီးတော့လေဟိုတိရမလားအကောင်လုံးလိုက်ပြီးအကြံဉာဏ်တောင်းပြီးတော့လူ၁၀ယောက်ရှိ၁၀ယောက်မှဒီလိုဒီလိုလုံးမယ်အဆင်ပြေလားဆိုသူများစီအကြံဉာဏ်တောင်းပြီးမှာပဲနည်းနည်းလုံးတော့မယ်လို့ဟိုမတင်တော့တော့ပဲမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။ဒီနေ့ဒါ happy birthday နဲ့ပတ်သက်ပြီးရိုက်ခွင်းတော့ဒါပါလေးခင်ပြီးပြောပြပါ။အော်ညီမတို့ဗလန်တိုင်းနေ့နေ့မှာပေါ့နော်၂ယောက်အဲ့လို၂ယောက်တချင်းလေးပေါ့ကပယ်ဆောင်းလေးအတွက်အာဒီနေ့ရိုက်ခွင်းရေးလေးပါဒီမှာအပါတက်မှာပဲအပါတက်ဖားမှာပဲလာပြီးရိုက်ဖြစ်တာပါရှင်။ဒီနာတိတ်ပုံစံလေးပေါ့အဲ့လိုလေးရိုက်မလို့ပါရှင်။ကပယ်ဆောင်းဆိုတော့ဒါကပယ်ဆောင်းမဟုတ်ကပယ်ဆောင်းညီမတို့ညပထမအောင်ဆုံးအတွဲတချင်းလေးဟောရှင်။ဆိုတော့နှစ်ယောက်အတွဲတစ်ချင်းလေးဆိုတော့ဘယ်လိုမျိုးလေးအရင်စီးဖြစ်ပြီးတော့ထွက်လာမလဲအဲ့ဒါလေးလည်းပြောရအောင်အာဒီတိုင်းပြိသက်တွေအဲ့လိုကြားနေကြပုံစံလေးပါပဲဒီတိုင်းဟိုဒီဗလန်တိုင်းဒေးနေ့မှာအဲ့လိုနှစ်ယောက်တူတူချစ်ကြတာလေးကြီးနူးကြတာလေးအဲ့ဒါလေးဒီလိုလေးပဲပျော်ပျော်ပါလေးရိုက်ထားပါရှင့်ဟုတ်ကဲ့စိတ်ကူးနေပါလားအိုနှစ်ယောက်အတွဲတချင်းကိုလည်းပြိတ္တကြီးအရန်တောင်းဆိုနေရောလေနှစ်ယောက်အတွဲတချင်းလေးထွက်ပေးပါထွက်ပေးပါဆိုတော့လေအားနဲ့ညီမလည်းအမြန်အမြန်ဒီဗလာတိုင်းနေ့နေ့အမီပေါ့နော်အခုတော့မှဒီနေ့10ရက်နေလား11ရက်နေလားမသိဒရိုက်တာကိုအဲ့လိုပူကတ်ထားရတယ်3ရက်နေအပီအက်ဒစ်ဆက်ပေးပါ14ရက်နေ့ထွက်ချင်လို့ဆိုပြီးတော့အဲ့လိုလေအမြန်အမြန်စီစဉ်ဖြစ်သွားပါရှင့်ပြင်ရနေရဲ့ဖိုက်တဲ့တမျိုးရအောင်ကျွန်တော်ရင်တော့ပုတ်ပြီး RMB ဆိုတော့အခုပုံစံလေးရလေဒီဘက်ခက်သွားတဲ့ပုံစံလေးပေါ့နော်ဒီကြောင့်သူကလေဆိုရဲဟိုသူ့ညာနဲ့သူမှလေเสียอีสรเราจนเนี่ยตวยอีสรมาพี่ๆโหปริตัติเนี่ยตัวเนี่ยฉันว่าเต็งไงตัวอตันยังกองเลยกว่ากูเนี่ยตัวเนี่ยโหโจ๊กอ่ะไม่หนีอูเพียงนะมันเนี่ยโจ๊กซ่าเนี่ยไอ้ช่าง DMV นี่อ่ะบล็อกดาวน์โรมเลยဒါလေးကဟိုဒါလေးကတော့ဘယ်လိုပြောမလဲအဲ့လိုအတွဲလေးတွေပေါ့နော်ဗလန်တိုင်းနေ့နေ့မှာအတွဲလေးတွေဘယ်လိုပုံမှန်အဲ့လိုဖြတ်တန်းကြလဲပေါ့အဲ့လိုပုံစံလေးပါပဲရှောင်းဗလန်တိုင်းနေ့နေ့ညာတော့အဲ့နေ့ဗလန်တိုင်းနေ့နေ့လို့ပြင်တော့ဘာမှအထွေထူးတော့မရှိပါဘူးဒါပေမဲ့ဗလန်တိုင်းနေ့နေ့မှာအဲ့လိုလေးပါပဲရှောင်းဟိုနေ့ကကျွန်တော်နေ့တိုင်းသူ့အတွက်ဗလန်တိုင်းပါပဲသူနေ့တိုင်းသူပြောင်းထားတယ်အဲ့သူမပြောလဲကိုပြောတယ်သူပြောင်းမထားလဲကိုကပြောင်းတယ်ပြီးကျသူလိုက်တော်လာအဲ့လိုပါ။ပြောသူမပြောပြောကိုကလုံးတပေးနေအောင်ခြေလက်။ဟုတ်။ခုနကစရတယ်ကြာ nickname လို့ကွာ monkey လို့။အဲ့ဒါမြောက်ကလေးရဲ့။မြောက်ကလေး။အမွေစိန်နဲ့။ကိုကအမွေစိန်ဖြစ်သွားတယ်။ညာတူပေးလိုက်အမွေစိန်။ကျွန်တော်မြောက်ကလေးကိုကအမွေစိန်ဖြစ်သွား။ဟုတ်ဖြစ်သား။ခုနကဗီဒီယိုဖိုင်လေးတွေ့ရတာသိတင်တာအဲ့ဒါလေးနဲ့ပတ်သက်ပြီးလည်းနည်းနည်းပြောပြပါဦး။အဲ့အဲ့ဒါလည်းမထင်မှပဲဖြစ်သွားဘူးလဲဆိုတော့ကွာအဲ့အမားကြီးကသူနဲ့အရှင်နဲ့ခင်တာပေါ့နော်ပြီးတော့အဲသူ့မွေးနေကိုညီမတို့ဒီအပါတက်မှာလှုပ်ဖြစ်တော့အဲနောက်နေ့ကျတော့အမားကြီးကလည်းထပ်ပြီးတော့မွေးနေ့လှုပ်ပေးရဲ့လို့ညီမကိုဒီ family လေးပါပဲနော်အရှင်နဲ့သူတို့နဲ့ခင်နေရဆိုတော့ကိုဒီလူလေး90ယောက်လေးနဲ့အဲ့လိုပဲမွေးနေ့အချင်းယုံလို့ပြန်သူကမနေ့ဖြန်ညာအဲသူတို့အဲ့လိုပွဲရှိရပေါ့နော်ဒန်ဆာတွေနဲ့ပွဲရှိရသူတို့ပွဲလေးရှိရလာခဲ့ပါဆိုပြီးဖိတ်တာနဲ့အညီမတို့လည်းဒီတိုင်းပဲအဲ့လိုပဲညာအဲ့မှာ recording တွင်ပြီးဒီနေ့ရိုက်ဖို့တချင် recording လေးပြီးတော့အချိန်ကလည်းအားနေသေးရနဲ့ဟောသူတို့သွားပြီးတော့ support ပေးမယ်ပေါ့နော်သူတို့ကမှဒီ drug queen တွေ show ရှိရအဲ့လိုမျိုး go point drug queen အဲ့လိုမျိုး show ရှိရဆိုတော့အာသူတို့သွားပြီး support လုပ်ပေးနေတယ်မှာပေါ့နော်အဲ့မှာအကုန်လုံးကအဲ့ရလူတွေနဲ့လည်းအကုန်လုံးခင်မိသားအဲ့တော့တိအဲ့ရတရားလိုမျိုး drug queen ကားတဲ့အကောင်အဲ့လိုကောင်မလေးဆိုလဲအဲ့ကောင်အဲသူတားလို့ပဲကောသူဆိုလဲညီမမွေးနေတော့ကနောက်ကညီမတို့လိုမျိုး background dancer အနေနဲ့လာကပေးရတယောက်ပဲဆိုတော့လေအာသူတို့ LGBT support လည်းဖြစ်တယ်ဆိုတော့သွားပြီးတော့သူတို့သွားအားပေးနေတယ်မှာအဲ့လိုမျိုးပဲအကုန်လုံးခင်နေရောလေအာသူတို့ support လုပ်ရင်ခင်နေဆိုတော့ဒီလည်းအပျော်ပြက်လေး video လေးရှိုက်လိုက်တာအကုန်လုံးသူစီရလည်းခွင့်ပြုချက်တောင်းမိပါပြီအမညီမနဲ့ညီမတို့တူကပေးရဲ့ဒီ Eden ဆိုတော့လေသူစီရကကိုကျွန်တော်ကမယ်နော်အဲ့ပဲတဲရလည်းတဲကိုကိုလိုက်ပါမယ်နော်ဆိုပြီးတော့ခွင့်ပြုချက်တောင်းပြီးတော့မှာပဲလို့မျိုးအဲအပျော်လေးရဲ့လေသူကစိတ်ထဲမှာတော့ဘာမှမရှိဘူးဆိုအကုန်လုံးခင်ပြီးမောင်းတော့မရလို့ပဲဆိုတော့လေအကုန်လုံးလည်းခင်ပြီးအကုန်လုံးလည်းဒီဒီရှင်မဲ့တယ်သူလည်းသူတို့တဲလက်နေတယ်သူတို့ဆိုတော့ကျွန်တော်ကအငယ် supporting ပေးဖို့ပဲဥစ္စာပြီးတော့ဆိုင်ုံလည်း supporting ပေးရပါတယ်ပြီးတော့ဒီ drag queen နေကိုကိုပါရောလည်းကျွန်တော်က supporting ပေးရပါတော့နော်သူတို့လည်းသူတို့တဲလက်နေတယ်သူတို့ပေါ့နော်အဲ့လိုမျိုးလူတွေအဲ့လိုမျိုးဖြစ်တာကြတော့ကျွန်တော်လည်းစိတ်မကောင်းပါဘူးနော်အမှန်နဲ့ကျွန်တော်အားလုံးကတယောက်တစ်ယောက်က supporting ပေးနေတယ်အမှန်နဲ့ဆိုတော့ဖိတ်လိုက်တာပေါ့နော်ဖိတ်တော့အမှန်တရားကျွန်တော်ကိုလည်းမွေးနေအမှန်တရားသူတို့ drag queen နေမှာလှုပ်ပေးမှာလုပ်ပေးမှာဆိုကျွန်တော်မအားတော့ဘူးမာလို့အတူတက်တက်လုပ်ပေးနေတာနောက်နေ့ကျတော့ပွဲလုပ်တော့အဲ့ပွဲမှာသွားဖြစ်နေတယ်အဲ့လိုမျိုး
အဲ့လိုလေးဖြစ်သွားအပျော်လေးရိုက်လိုက်တာဗျမောင်တော်မအချင်းချင်းစာမယ်ဆိုပြီးတော့အဲ့စိတ်ကူးလည်းမရှိဘူးအဲ့တော့ဒီပေါက်မယ်လဲစိတ်ကူးဒီတိုင်းတော်တော့သိရတဲ့အတိုင်းပဲဟိုကျွန်တော်လည်းဘာလို့လဲကြရချင်တာလဲဟိုကရှောက်တင်တယ်အာ7နှစ်နာရီဖြစ်နေတော့တော်တယ်မထင်တော့လေမထင်တော့အစားမအဲ့လောက်ကြီးအဲ့လိုမျိုးဘယ်လိုပြောမလဲအဲ့လောက်ကြီးဟိုစမယ်လို့မထင်တော့အစားမဒီနာလေးမှာပဲဆိုတော့ကိုကဒီအိမ်မှာဘောက်စလေးအဲ့ဆူလေးချမယ်ပေါ့အဲ့တော့သူ့ဘာဆွဲခေါ်နေလဲဟုတ်သူ့ကိုကိုဆွဲခေါ်နေတယ်ရှိတယ်ဆွဲခေါ်ကြ Drag Queen တွေဆွဲခေါ်တယ်အဲ့သူ့ကြ Drag Queen တွေဆွဲခေါ်ပါညီမတို့ကကိုကိုပွားရဆွဲခေါ်ပါကိုကိုပွားရဆွဲခေါ်အဲ့လိုမျိုးတော့စမ်းတော့ညီမဆွဲခေါ်တော့ကြာသူကရှိုက်ပင်းနေတော့ကိစ္စမရှိဘူးလေသူရှေ့ရရှေ့မှာလူလင်ပြောရှိုက်ပင်းနေကိစ္စမရှိသူ့ဆွဲခေါ်တော့ကိုကလည်းမှကနေတော့သူ့ရှိုက်ပင်းမဲ့လို့ရှိတော့မရိုက်ဖြစ်လာဘူးသူလည်းမကောက်နဲ့ဟုတ်စီတော့မရိုက်ဘူးဝိုင်းစီလိုက်တာအဲ့လိုနောက်နေ့ကျမှသူ့ကိုဆွဲခေါ်ပြီးသူ drag queen နေနဲ့ကာလာရပြန်တင်ပေးပါမယ်ကိုတယောက်တည်းကဲတာမဟုတ်သူလည်းကဲပါတယ်လို့တော့ဥစားပြအဲ့လိုတကယ်တော့ LGBT ကျွန်တော်လည်းဆိုရ LGBT ဆိုချစ်တယ်လေချစ်တယ်ဆိုရလေဒီဟိုဒါလည်းအတိုင်းဝန်းတစ်ခုပါပဲအားလုံးကလည်းသူ့နေရာနဲ့သူ့ဘိုးမှာတော့သူသူတဲလက်လေးနဲ့သူဆိုအားလုံးကိုကျွန်တော်တို့ကဟိုဘာမှလည်းမရှိဘူးเนาะကျွန်တော်မှာဒီတိုင်းမှာကျွန်တော်ချစ်တယ်ခင်တယ်အားပေးတယ်ပြီးကြောင်ဆိုင်လည်း supporting ပေးတယ်ဆိုတော့ကို့မောင်မတွေရောအားလုံးကပြီးတော့ LGBT တို့ဒီဟာလေးမှာသူတို့မရှိရတဲလက်လေးကဒီလိုမျိုးပွဲမျိုးပဲပြရတာသူပွဲပြရမယ်ပြီးကြောင်သူ့ဗီဒီယိုတွေမှာဆိုလည်းအနေနဲ့ဟိုနောက်ကနေ supporting ပေးနေတယ်လို့လည်းရှိရောအာညီမနဲ့လေအကုန်လုံးကမောင်နှမရဲ့ယင်းနဲ့ခင်နေရဲ့လူအဲ့ဒီညီမနဲ့ညီမအောင်ဆွဲခေါ်လိုက်တီအီဒန်ဆိုလဲယင်းနဲ့ခင်ပြီးသားလို့ယင်းနဲ့မောင်နှမရဲ့လို့ခင်ပြီးသူနဲ့လည်းခင်ညီမနဲ့လည်းခင်ဆိုအကုန်လုံးသူ့စီကလည်းခွင့်ပြုချက်ယူပြီးတော့มาပဲအဲ့လိုလေအပျော်လေးတင်လိုက်တာဟိုအားကြောင့်နည်းနည်းအရန်ကြီးကလည်းပေါက်သွားတယ်ပြီးတော့တဲ့မသူ့ဘိုင်းတနာနေကြတယ်ပြန်မငါသားသိရမလားလိုင်မင်းကောင်နီလီတော်ညီမဆိုရဲ့ကောင်ဘာလုပ်တယ်တော့ညီမလားအမေကတော့အကုန်လုံးကခွင့်ပြုချက်ယူပြီးတော့တောင်းနေတဲ့သဘောတူညီမှုတွေနဲ့တောင်းနေတဲ့လို့အပျော်လေးဒီလိုမောင်နှမအချင်းချင်းအပျော်လေးရိုက်ပြီးတင်လိုက်တဲ့ဗီဒီယိုလေးပေါ့နော်အဲ့ဒါဟိုတဲ့မလားအဲ့လိုမြမယဉ်ကျေးမှုနဲ့မကိုက်ညီဘူးလို့ဘာလို့အဲ့လိုမဖြစ်သွားလဲဆိုလဲတော်ပြီးတော့တောင်းပါပါအပြင်အဲ့လိုကရက်တွေပဲဖြစ်ဖြစ်သွားတောင်းပါပါအဲ့လိုပြောချင်ပါရှင်ကျွန်တော်နဲ့ကြာမှာသူကလည်းအဲ့လိုပြောကဲရပို့သူနဲ့ကိုနဲ့ကိုရီးယားမှာဆိုသဘောတူနေတာချင်းလုံးဖုန်းဆက်ရင်သူကဘယ်မှမတော်ရဘူးကျွန်တော်ဒါတခါညဘော်ရိုင်းနဲ့တောင်းရတာသူကဘာမှမလို့ကျွန်တော်နဲ့ဖုန်းပြောဖို့သူကတစ်ချိန်လုံးစောင့်နေ။အိုးညဆက်တယ်လိုက်ဆိုကျွန်တော်နဲ့စပြောနေမှာတော့။နှစ်နာရီခွဲกว่าလေသူအိမ်ပြန်ရောက်တဲ့အချိန်ဆိုကိုကိုရီးယားမှာမနက်၄-၅နာရီဖြစ်နေပြီ။ဖွင့်နေဖွင့်ပြီးရတယ်ကျော်တဲ့သူနဲ့ဖုန်းပြော။သူကဘာမှမလို့တောင်းလည်းမတောင်းစားမှာကျွန်တော်နဲ့တွေ့မှာပဲအခုမှရန်ကုန်ရောက်မှာပဲ။အော်နှစ်ယောက်ကသဘောတူညီမှုလုပ်ထားတာလေ။နှစ်ယောက်ကလို့ဖျားလဲဖျားဖူးလဲတူတူကလက်သွားလဲတူတူလှိမ့်ဦးတူလဲတူတူသာနှစ်ယောက်ကြမှာတူတူပြောင်းမယ်ဆိုပြီးတော့အော်ညီမကိုရီးယားမှာဆိုရင်တော့တငယ်ချင်းတွေပိုင်းနဲ့အဲ့လိုအပြင်တွေပိုင်းအောင်ထွက်ပြီးစားတာတောင်းတာမရှိတော့မြမပြီးရောက်မှခဏလေးပဲပျော်သွားတာ။ပြီးတော့အဲတော့ကလည်းကွာဘယ်လိုပြောမလဲ။ไอ้ดีโชว์ฤบ่นะ drag queen show รอไอ้เกโกโบไปโชว์ว่ะอ่ะใช่ป่ะแล้วก็หูดาเลยหูติชูอารมณ์แล้วตีมามาตีมาก็สู้ติชูปริตัติก็เลยตีมาแต่พี่จะดิโลမျိုးညီမကြီးမကြီးနည်းနည်းအခုချိန်နေအမြင်စိမ့်နေသေးတာပေါ့နော် family ပွဲလေးပါမိသားစုပါပဲဒီပွဲလုပ်တဲ့ဟိုအမအကိုရိုင်းကလည်းသူလည်းဘာမှဟိုအချိုးမြတ်ရတာလည်းမရှိဘူးဒီတိုင်းကိုရီကိုအပျော်ပျော်စေခြင်းလို့လုပ်ပေးလိုက်တာအားလုံး family type လေးလည်းအကုန်လုံးဒီလူပဲလူကရောက်20တောင်မပြည့်ဘူးအဲ့လိုကိုမိသားစုအဲ့လိုလေးပဲသူဆိုင်ရတယ်အဲ့လိုမျိုးလေးပဲ private လေးပဲအဲ့လိုမျိုးဖြစ်လာမိသားစုပျော်တဲ့ဥစ္စာလိုပဲဟိုဒါလည်း Chinese New Year မဟုတ်လို့အမေရဲ့ရှေ့မှာလို့တရုတ်ငကားကတွေပါကြီးလိုက်တယ်အဲ့ဒါတွေကိုညီမရိုက်လိုက်အောင်အဲ့ဒါကိုမတင်ပဲကိုပျော်တာလေးပဲကိုရိုက်တင်လိုက်တော့လေတမျိုးဖြစ်သွားတာဘာဘယ်လိုဖြစ်နေရလဲဆိုတော့ကသူများတွေထက်ဆိုင်ရေကျွန်တော်တို့ကနည်းနည်းလူပိုအာယုံစိုက်ခံနေရတဲ့အချိန်လေးဖြစ်နေရောလေဘာလို့လို့သူများတွေကပိုတတိထားပြီးတော့အဲ့လိုလေးဖြစ်နေရပါဟိုကိုရီးယားလိုထွေထွေတူတူပိုထူးတာပြီးတော့လို့ကဲနေရပါအဲ့လိုမျိုးကြီးလည်းမရှိပါဘူးလို့မထင်မှတ်ပဲလုံလိုက်တဲ့ဟာတွေကမထင်မှတ်ပဲနဲ့အဲ့လိုကရက်တွေထတာကောင်းအဲ့လိုဖြစ်ဖြစ်သွားတာဟုတ်အော်နားလေပြပါလို့တောင်းပါပါတယ်လို့အခုလဲဟိုမြမယဉ်ကျေးမှုနဲ့မကိုက်ညီဘူးဆိုပြီးထပ်ဖြစ်တော့လေအဲ့ဒါလေးလဲတောင်းပါပါတယ်လို့နောက်ထပ်ပြီးဆင်ញင်ပါမယ်အခုကပို့ပြီးတော့စဉ်းစားမှာပေါ့နော်နောက်ဆိုရင်တခုခုလုပ်မယ်ဆိုပွဲတွေပါပြေးပြီးတော့လေဟိုတည်းမလားအကုန်လုံးလိုက်ပြီးအကြံဉာဏ်တောင်းပြီးတော့လူ၁၀ယောက်ရှိ၁၀ယောက်မှဒီလိုဒီလိုလုပ်မယ်အဆင်ပြေလားဆိုသူများစီအကြံဉာဏ်တောင်းမိမှာပဲနည်းနည်းလုပ်တော့မယ်လို့မတင်တော့တော့ပြီဒီတိုင်းမှာ all of family type လေးပဲခေါ်ရတဲ့ပုံစံဆိုတော့ပြည်သက်တွေနေနေနားလေပေးစီခြင်းပါတယ်ဟိုဒီကြတော့အဲ့ဒါလေးဒီကြအဲ့ဒါကြီးကိုကျွန်တော်အနေနဲ့တယောက်နဲ့တယောက် discriminate မလုပ်ပါနဲ့အဲ့ဒါလေးပါပြီးတော့ကွာတည့်ရမှာဒါလေးကဒီ9မိနစ်ဆို9မိနစ်ဒီအဲဒီ7မိနစ်ဆို7မိနစ်ဒီနေရာလေးမှာပြီးသွားပြီလေဒါလေးကအိမ်ထိပါသွားမယ်ကိစ္စရည်လည်းမဟုတ်ဘူးဟိုဘယ်လိုပြောမလဲဟိုအိမ်ထိပါသွားမှာလည်းမဟုတ်ဒီအခု15မိနစ်မှာ15မိနစ်လေးတူတူပြောလိုက်တယ်ပြီးသွားပြီပြီးသွားပြီဘယ်လိုပါလဲသူတို့လုပ်သေးတယ်ဂိမ်းပြီပါသူတို့ဆော့သေးတယ် drag နဲ့ဆိုတော့သူဆိုတော့ကျော်ဆိုတဲ့ DJ ဝင်ဖွင့်ပြီးအမှန်နဲ့ဟိုကျော်ဆိုတုံတာတိတ်ဝင်မဖွင့်ပါဘူးအိမ်မှာအမကလည်းဟိုပေါင်ဝင်ပေးလိုက်ပါမယ်ဘောနော်
ซัพพอร์ตไปอ่ะบ่อดิก็တော့บ่ฮู้จังหวะอุษาဖြစ်တယ်อุษาだめตรุอะเตียวๆจังหวะอารมณ์เนี่ยตีနေดิล่ะซุบามาเตียวๆเสร็จแล้วจูไดตาเออน้าเลยไปจ้าบ่าแล้วจ้ะอเปียวอ่ะนี่อเป็ดตบอเมียวเลยผิดตัวแล้วโหด่าเลยอ่ะกว่าบ่ตู้โหไว้ตะนาณีชาโหลပြောบาเลยตะนาเสียไม่ชื่อบ่าโหลตูแลไอ้เนี่ยดรากควีนนี่เนี่ยตู่ๆก็ได้ย้ายท่าได้หลูก็เลยอ่ะมาวิดีโอน้องนี่เปลี่ยนตื่นมั้ยจริงอ่ะเปลี่ยนตื่นไล่มั้ยเนาะโหตัวจ๋าแชร์โหลได้ทั่วปีอ่ะโหအဲ့မဲ့ကလည်းပါတယ်နည်းနည်းချစ်ခံရတယ်မလားပါပဲဖြစ်ဖြစ်အဲချစ်ခံရပါတယ်မတနာကြပြင်မဲ့ဟိုသူဆရာခွင့်ပြုချက်ယူပေးမှာဗျို့ तू လည်းသိပါတယ်လို့ညီမပေါ်တင်ကမြင်းကုတ်ကမြင်းမဟုတ်အဲ့တော့ညီမကုတ်ကမြင်းချင်းလူတော်သိမခံဘူးကွာဒါတွေကအကုန်လုံးသူရှိမှာပဲဆိုတော့ကိုရမာတွေက तू तू ကကြောက်ကြောက်ကိုကြီးနေသေးတယ်စားသားစားလည်းမစားတော့လည်းမတော့ဘူးဘယ်မှာစားပဲလုံနေတာနှစ်ဖူးစီစားပဲလုံလိုက်အလုပ်လုပ်လိုက်နေကျွန်တော်ကသာရှောက်သွားတယ်နည်းဒါလည်းပြန်နာကြတယ်လို့ကျွန်တော်တော့ပြီးတော့ဖုန်းမကင်လို့ဖုန်းဆိုမဆက်လို့အဲ့မှာပြန်နာရင်တက်ကြတယ်အဲ့လိုပါပဲ तू စိတ်သူလို့ဆိုပြောဆယ်လျက်နေโอเคอ่ะโหညီမတို့ဆက်လျက်နေကြရင်နှစ်ယောက်တွေတချင်းလေးပေါ့เนาะဒီတိုင်းအဲ့လိုမျိုးဆွဖြစ်တဲ့ဟာလေးတပုတ်ထွက်ပါမယ်အခါကြရင်လာအပေးချပါအောင်လို့အခုဖြစ်သွားတဲ့ကိစ္စတွေအတွက်လည်းအဲတောင်းပါမယ်လို့နောက်ထပ်ပို့ပြီးတော့ဆင်ញင်ပါမယ်လို့โอเคကြွချင်ပါတယ်โอเคပါဟုတ်ကျေးဇူးတင်ပါတယ်အားလုံးဟုတ်